30 wine. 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 ไม่ได้เลยสามเลยไปทานเลยดาเลียโอ้เจเนอเรชั่นสับปะเนาะอากุเมียนี่ดีกว่าซาบีกว่าเวชาได้หาลีอะม่าไปเลยอะม่านี่จะเส้นตู่เส้นล้วยไปอ่ะปะเนาะเจเนอเรชั่นสับไม่รู้นี่ไม่รู้ที่ซีเนียร์ทิ้งได้มาล่ะอ๋อดาเมเมตะมี่ไปไล่ดาฮะตะมี่ตะมี่ดอลลาร์สวยติชาเมียอ่ะพอบ้านรู้เลยป่ะจอกเดเลยเปี่ยวมาจอกเดเลยตะจาทิ้งได้มั้ยเนาะตะมี่เลยอมลินเนาะชุดดอกชุดดอกอูไอ้มัดดาเอาอมมาโมจาละไฉ่เด้ตัวละยูๆชินๆเลยเว้ยไฉ่ตาซะเลยตาเลี้ยละยูๆชินๆเลยเว้ยเออน้องประเสริฐตะเดียวละเมดิโกเยอะไม่มีไม่อ่ะฮะน่ะเออน้องดีไซน์นี่ล่ะเนาะมีอ่ะมีนี่ป่วยเลยนะสปายตัวปาร์ตี้ไม่ลงเชิงสรอเมียสปายตั้วพี่รอบาเลยปาร์ตี้บัสเนี่ยตั้วไตตาโนมามีสรพี่รองงร่อมแห่เสร็จลงอ่ะตัวตังเงินนี่ขอพี่รอตัวมันเนี่ยโบลิ่งก็สอจ๋าครับมาเกมอุ้มมาเนี่ยนี่ตีทาชิโจไปแล้วเกมอ่ะมาเลยโหว่าตัวอะลาปาไจได้อยู่เลยสรอมาดี MAC เค้กคลีโอปอเนาะอ๋อเมคแกเอกคลีโอลงไปอ่ะอะกูอ่ะบดูอ่ะเอเมซีอ่ะบดูแล้วปะบักษาเนี่ยตู่ตะมีมวยนี่มาปาละเลยสิปัตนาชาอะเมคอัพสรอ่ะมาบลูชิ้นเปียมาไม่ได้กูไอ้หัวคันหน้าเนี่ยเลยสรบลูไม่ได้เอเมซีสรตุ้ยละตลอดไม่ใช่คือแม็กซ์ลูเน่เมดิสรเอเมซีไม่ตุ้ยเว้ยนะแม็กซ์สรฮะบรูแม็กซ์สรบดูแล้วปะตู่อ่ะตะคู่ตู่ตะมีมาอนาคตมั้ยอ่ะเว้ยสิ้นซ้าเลยเหรอအခုလည်းရင်းချလာလေးတွေ့ရအောင်ဒါပေါ်ရှာညီမကောင်းတော့ဆိုလို့ရှိရင်လည်းဒါတေချာပြည့်စုံဆောင်ချင်တာလေးပဲပြောမှပါဒါကိုတမီးမရအောင်လုပ်မယ်လူလေးဖြစ်တယ်အဓိကကတော့သူတို့နဲ့အနေနဲ့အဲနီမီကကနေလို့ရတယ်လို့နေရဆိုလို့ချီလာရင်အားလုံးဟိုကြောင်းသွားတာတို့တို့သူ့အနေနဲ့သူဖြစ်တော့ဆိုအခုလို့ချိန်မျိုးမှာရအောင်ရတဲ့လောက်တူတူနေရငယ်လေးကမမမွေးနေ့လက်ဆောင်ခါခါလေးပြောချင်လို့ရှိတယ်လက်ဆောင်ပေးဖို့ရတယ်သူကသူကတက်တက်ပေးဖို့စီစဉ်ရှိတယ်မရှိတမေတမေကဘာပေးလဲအင်ဂျီသူအင်ဂျီပြန်ပေးတယ်သူအင်ဂျီသူ့ပြန်ပေးတာသူအချိန်မရှိလို့မဝင်ဘူးဟုတ်ကဲ့ပါတော့လက်ဆောင်ပေါ်တိုင်းချိန်ကချိန်ဒိတ်ဖန်စီစဉ်ပေးလို့ရှိတယ်ကျန်ငါးကြိုက်ကအမမနှက်ခင်ကြလို့ရှင်ဒီအဲတက္ကသိုလ်ရတော့ဦးစီးပြီးတော့ပေါ့နော်အမတို့ဒီကျန်ငါးကြိုက်အဋ္ဌထံလေးကိုမနှက်9နာရီခွဲရတယ်တူနာခွင့်အရှိပါမှာစပြီးတော့လုပ်မယ်ပေါ့နော်အပြီးွားရင်ကြိုက်ကလို့ကြိုက်ကလေးကြိုက်အဲကြိုက်ဒီရဲ့နောက်ဆုံးဘုထောင်မှာအမတို့တွေဟိုစုံမယ်ဘုထောင်မှာမနှက်ခင်ကြလို့ရှင်ဒီမှာဒီလိုပဲစရိတာလူ1500စာအမစီစဉ်ထားတယ်အပြီးွားရင်တက္ကသိုလ်ရတော့ဘုရားကိုယ်တိုင်လာပြီးတော့တရားအဋ္ဌထံအောင်ပွဲတရားဟောကြားပါမယ်ခီးရော်လေအမပထမမတို့စီစဉ်လာတာကစည်ရင်းပိတ်လိုက်တာ1290မှာမတို့စည်ရင်းပိတ်လိုက်တာပေါ့နော်အဲဒါမဲ့ဟိုနေမကောင်းလို့လိုက်ချင်လို့ဘာဖြစ်လို့ညာဖြစ်လို့ဆိုရင်ကိုယ်ကလည်းအားနာပြီးတော့တိုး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 နေတယ်အခုကကားတွေလည်းဘတ်ကားတွေလည်း24စီးရနေအခု28စီးဖြစ်သွားပြီတိုးလာတာဆိုတော့လူတွေလည်းဘလောက်တွေဖြစ်ကုန်လဲမသိ1300ကျော်1400လောက်တော့ဖြစ်သွားတယ်လူတွေမသိဘူးအဲ့တော့ဟိုအဓိကကျေနပ်တာကြောက်လေဒီလိုအဋ္ဌထံတခုလှုပ်ဖို့ပေါ့နော်ပြီးတော့ဟိုလွယ်လွယ်ကူကူသူများလည်းအဋ္ဌထံလို့ရိုးရိုးလေးသွားလိုက်ရတာမဟုတ်အခုကလေနေရာကြီးလည်းအများကြီးခက်ခက်ခဲခဲသွားမဲ့နေရာလေးကိုလူတလောက်အများကြီးကလာပြီးတော့အဋ္ဌထံလာစင်းရင်ပေးပြီးတော့အဋ္ဌထံသူလှုပ်မယ်ဆိုတော့ပီတိကအရန်ကိုအမအရန်ပြောတယ်အာဟိုပုံလင်းလင်းပြောမယ်ဆိုတော့မြမပြီးမှဒါပထမဆုံးဖြစ်သွားမှာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဆရာတော်တွေကဦးစီးတယ်ဆိုရင်တော့တမျိုးပေါ့ဒီလိုတာမန်လူတယောက်ကဦးစီးပြီးတော့ဒီလိုအဋ္ဌထံကိုလူထောင်ကျော်ဖြစ်ဖို့ဆိုတာဒါပထမဆုံးဖြစ်တဲ့အကြောင်းမို့လို့ကိုကပို့ပြီးတော့လည်းပီတိဖြစ်တယ်ပို့ပြီးတော့လည်းဝင်ကြီးရလို့ခံစားရတာပေါ့နော်အမားတို့တွေအာပထမဆိုလို့ရှင်ကားတစ်စီးကိုတသိန်း4000နဲ့ရနောက်ပိုင်းတော့ကားတွေကလည်းဈေးတွေတက်ပြီးတော့ဟိုမရတော့ဘူးအမားတို့အဲ့ travel and tour တွေကလည်းပထမရမယ်လို့ပြောလိုက်ပထမနောက်မရတော့ဘူးပြောလိုက်ကားတွေစီစဉ်ရတာအရင်တော့ဟိုကားဈေးတွေလည်းတက်ကုန်ရပါတော့အဲ့တော့အဲ့လားတွေရဲ့ဟိုစတူဒီတာကျွေးရမယ်ဘိုးတွေအကုန်လုံးပဲပေါ့နော်အဲ့အဲ့လားတွေဆိုလို့ရှင်တော့ဒါအမားတို့ရဲ့တက်နိုင်တဲ့အလှလေးပေါ့နော်အဲ့အဲ့လားလေးကိုချိန်နဲ့ပါတယ်အမအခမ်းအနားကြီးတွေပြီးတော့အမလေးဆိုအဲဟိုကားတွေကလေ
အကားတွေကတော့မသိဘူးအမလေးဟိုစတုတီတာကကြတော့လူ1500ပို့ပေးရတော့စတုတီတာတော့ဒီနေ့နဲ့မနေ့ပြန်နဲ့ပေါင်းတာ46တိုင်းလားမသိဘူးရှင်းလိုက်ရ46တိုင်းရှင်းလိုက်ရပေါ့နော်အားလုံးပြောတော့ပါဦးနော်အော်မနက်စာကြွေးတာတွေလည်းပါတယ်အကုန်လုံးပဲပေါ့နော်အကုန်လုံးပဲဟိုမသိဘူးဘာလို့တော့ရှိသွားမလဲတူရယ်တရားအောက်တော့ဖြစ်သွားမှာပါတရားအောက်တော့ဖြစ်မှာဟုတ်ဝင်းကျင်တော့ဟုတ်တရားအောင်ကျင်တော့ဟုတ်အဲ့တော့ဒါကိုပီတီလေးပေါ့ဖြစ်သွားတယ်ဟုတ်ဒါကလေဟိုသူများတွေကိုတယောက်တည်းလှုပ်ပြီးတော့ကိုတယောက်တည်းရရတဲ့ဆိုလို့ရှိရင်ဒီလိုလူအများကြီးနဲ့လှုပ်ပြီးတော့လေဟိုကိုလှုပ်ပြီးလိုက်တဲ့ဟာလေးကိုတို့ရနေပြီးကိုကျေးဇူးတင်တဲ့ဟာလေးအမတို့ကပူပီတိပူဖြစ်တာပေါ့နော်အဲ့တော့ဟိုအဲ့ဒါလေးကိုပဲချိန်တတ်ပါတယ်တို့နှစ်ယောက်လားငယ်လေးကတော့မပါဘူးငယ်လေးကမနေ့ကျလို့ရှိရင်သူ့ရဲ့ဟိုကြောင်ပွဲရှိတယ်ငယ်လေးကမရအောင်သမီးကြီးကတော့ထားနိုင်ရင်တော့ခေါ်ပါမယ်အငယ်လေးတလက်ဆိုင်ပြီးငယ်လေးလည်းမွေးနေပြီလာတော့မှာပဲလေအဲ့တော့မွေးနေဆိုရင်ငယ်လေးလှုပ်ချင်တဲ့စိတ်ကလေးငယ်လေးကဘယ်လိုလှုပ်ချင်လဲမွေးနေလေးကိုကြည့်ခုမွေးနေကြအဲတမီးတန်ငယ်ချင်းနဲ့ဖော်ရှာရဲ့မွေးနေလို့မျိုးလှုပ်ချင်တယ်မင်းနဲ့တော့ကတော့မျိုးလှုပ်ချင်ပေါ်လင်းသွားပြီးအိုက်စကရီးအောင်မြော်လို့လုပ်နေချင်တယ်လို့ဆိုတာအလူတွေပါလေးကြတော့အလူတွေရောလှုပ်ချင်တယ်လှုပ်ချင်ဟုတ်ပါလို့ချင်တယ်ဒီလိုမျိုးဟာအော်လှုပ်ချင်မြင်မိတာဟုတ်လားမီရောအားပေးတဲ့ပရိသတ်တွေကိုကျေးဇူးပါလို့ဒီနေ့ကိုလည်းရွှေတကုံလာတဲ့လူတွေကိုကျေးဇူးပါတမိမွေးနေတယ်အားပေးတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအကိုလေးကိုမိသားစုကိုချစ်ပေးတဲ့ပရိသတ်တွေအားလုံးကျေးဇူးတင်ပါတယ်